နိုင်ငံအာဏာကိုစစ်ကောင်စီကမတရားသိမ်းယူထားတဲ့၃နှစ်ခွဲအတွင်းနိုင်ငံတော်ရှိအကျဉ်းအောင်အသီးသီးမှာဖမ်းဆီးချုပ်နှောင်ခံထားရတဲ့ပါတီဝင် 1,500 ကျော်ရှိတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကထုတ်ပြန်ထားပါတယ်။လက်တလောမှာအကျဉ်းအောင်တွေအတွင်းပုံမှန်အမျိုးမျိုးတက်ကနိုင်ငံရေးအကျဉ်းသားတွေအပါအဝင်တခြားအကျဉ်းသားအကျဉ်းသူတွေပေါ်ထောင်အာဏာပိုင်တွေကမတရားညှဉ်းပန်းနှိပ်စက်မှုတွေပြုလုပ်နေတယ်လို့ NLD ကဆိုပါတယ်။အဲ့ဒီအပေါ်နိုင်ငံရေးအကျဉ်းသားအကျဉ်းသူတွေကသက်ဆိုင်ရာထောင်အာဏာပိုင်တွေထံတရားမျှတမှုရရှိရေးတင်ပြတောင်းဆိုမှုတွေအကြိမ်ကြိမ်ပြုလုပ်ခဲ့ပေမဲ့မှန်ကန်စွာအရေးယူပေးခြင်းမရှိဘူးလို့သိရပါတယ်။ဒါ့အပြင်တင်ပြသူတွေကိုကျူးလွန်သူတွေကပဲအညှိုးတေးထားကပြင်းထန်စွာဝိုင်းဝန်းနှိပ်စက်တာတိုက်ပိတ်ထောက်ခံအရေးယူတာထောင်ပြောင်းရွှေ့တာတွေပြုလုပ်ခဲ့တယ်လို့ NLD ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထောင်ပြောင်းတဲ့ကိစ္စနဲ့ထောင်ပြင်ထုတ်ကအသက်ခံရသူ30ဦး၊ထောင်တွင်ရိုင်းနှက်ခံရမှုကြောင့်သေဆုံးသူ18ဦး၊ထောင်ကထုတ်ပြီးစကြောရေးပြုလုပ်စဉ်ထပ်မံအသက်ခံရသူ4ဦးနဲ့ဈေးကူးသားမှုမလုံလောက်ခြင်းကြောင့်သေဆုံးသူ25ဦးရှိခဲ့ပါတယ်။အဲ့ဒီသေဆုံးမှုတွေထဲမှာ NLD ပါတီဝင်11ဦးလဲပါဝင်တယ်လို့နိုင်ငံရေးအကျဉ်းသားနဲ့တခြားအကျဉ်းသားတွေပေါ်စစ်ကောင်စီရဲ့မတရားဖိနှိပ်ညှဉ်းပန်းမှုတွေကိုရည်ရွယ်ချက်ရှိရှိလှုံ့ဆော်နေရလို့ NLD ပါတီကထုတ်ပြန်ထားပါတယ်။